CN နဲ့ထိုင်းကမောကမုံတိုင်းတဲ့ပြည်သူတွေကိုကူညီမယ်ဆိုပြီးတော့စစ်တပ်ရဲ့လက်ထဲကိုပစ္စည်းတွေလာအပ်လိုက်တယ်တဲ့ခါအဲ့တော့ဘိုးဘိုးတို့စဉ်းစားကြည့်ပါအာဆီယံဆိုတဲ့ရုပ်တော်လေးမှာပြက်ပြက်သားသားဘာမှဆုံးဖြတ်ပေးတာမရှိဘူးဘာမှကူညီဖေးမပေးတာမရှိဘူးတကယ်လို့အာဆီယံဆိုတာမဖြစ်နိုင်တဲ့ဘုံသဘောတူညီမှု၅ချက်ကိုထောက်ပြီးတော့မင်းအောင်လှိုင်ကိုကျိုးရှည်ရှည်နဲ့လှုပ်ပေးထားတာပဲဟဲ့မင်းအောင်လှိုင်ငါတို့တော့ရှင်လဲလျှောက်တာပြားလဲစွဲတာမွေးမသိတုံမကျိုးငါတို့မင်းကိုတော့အေးမယူဘူးဟေးမင်းလှုပ်ချင်သလိုလှုပ်မင်းပြည်သူတွေကိုမင်းတက်ချင်သလိုတက်မင်းအကြမ်းဖက်ချင်သလိုမင်းသဘောရှိကြောကြီးကွာမင်းကိုငါတို့မတိဟန်ဆောင်ပြီးတော့ဘုံသဘောတူညီမှု၅ချက်နဲ့မင်းကိုကြိုးရှည်ရှည်နဲ့လှန်ပေးထားလိုက်မယ်မင်းလှုပ်ချင်သလိုလှုပ်တော့အခုလည်းကြည့်တယ်မောကာဆုံးမုံတိုင်းကြီးဖြစ်တယ်နာဂစ်တွေဖြစ်တယ်အာဆီယာကမကူညီပေးဘူးထိုင်းကမကူညီအခုကူညီပေးပြန်တော့လည်းပဲစစ်တပ်ရဲ့လက်ထဲကိုရိတ်ခါထောက်ပံ့တယ်အတူတူပဲရော့မင်းအောင်လာရေးမင်းကိုတော့ငါတို့စေဝါတွေထောက်ပံ့နေကွာမင်းလက်နက်တွေဝယ်ဖို့ကြီးစံတွေဝယ်ဖို့လေရင်တွေဝယ်ဖို့လေရင်စီတွေဝယ်ဖို့ငါတို့ပတ်စံတွေထောက်ပံ့နေကွာမင်းစစ်ခွေးတွေစားဖို့အတွက်ငါတို့စားနေရတဲ့ခါတွေထောက်ပံ့နေကွာလို့ပြောလိုက်တာနဲ့အတူတူပဲအခုစစ်ခွေးတွေလက်ထဲကိုအာဆီယံနဲ့ထိုင်းကမောကာမုံတိုင်းသိမ့်ပြည်သူတွေအတွက်ပါဆိုပြီးတော့စေဝါတွေစားနေရခါတွေလာပြီးပေးသွားတယ်အဲ့လိုပေးသွားမှတော့ပြည်သူရဲ့လက်ထဲကိုလုံးဝမရောက်တာသိကြတယ်မင်းအောင်လိုင်းလက်ထဲကိုအစိတ်ပေကြီးလောင်းလိုက်တာနဲ့အတူတူပဲစစ်ခွေးတွေတတ်ဆိုးရှိအောင်စစ်ခွေးတွေအတွက်ရော့အင့်ဆိုပြီးရိတ်ခါလာပေးလိုက်တာနဲ့အတူတူပဲနာဂီတုံးကလည်းဒီတိုင်းပဲနိုင်ငံတကာကပြည်သူကိုဓာတ်ရိုက်ကိုယ်တိုင်ကိုကြထောက်ပံ့ခြင်းတာအဲ့လိုဓာတ်ရိုက်ကိုယ်တိုင်ကိုကြထောက်ပံ့မယ်ဆိုရင်ငါတို့စစ်တပ်ကလက်မခံဘူးဆိုတော့ကမ္ဘာကြီးကသူတို့ပစ္စည်းတွေယူပြီးပြန်လှည့်သွားတယ်တရုတ်တို့ရုရှားတို့အာဆီယံတို့ကစစ်တပ်လက်ထက်ကိုထားခဲ့တဲ့ပစ္စည်းတွေပြည်သူကိုမပေးဘဲနဲ့စစ်တပ်ကမိသားစုတွေရဲကမိသားစုတွေခွဲတန်းကြနဲ့ယူပြီးတော့ဘုန်းဘုန်းတို့ရောင်းထောင်စားသည်နာဂိတကယ်ခံရတဲ့ပြည်သူတွေကဘာကူညီမှုဘာအထောက်ပံ့တခုအမရအခုလက်ရှိအာဆီယံနဲ့ထိုင်းကစစ်တပ်ရဲ့လက်ထက်ကိုဒီပစ္စည်းတွေပေးလိုက်မှတော့ရော့မင်းအောင်လာရေးမင်းတို့စစ်ခွေးတွေပြည်သူကိုတတ်ဖြတ်နေတာမင်းတို့ရိတ်ခါတွေလုံမှာပေါ့မင်းတို့စေဝါတွေလုံမှာပေါ့မင်းတို့ပတ်စံတွေလုံမှာပေါ့အဲ့ဒီအတွက်ငါတို့အာဆီယံကရော့မင်းအတွက်တစ်ဖက်လက်နဲ့ထောက်ပံ့နေကွာရော့မင်းကိုဒီမှုံတိုင်းကြီးကိုအခွင့်အရေးယူပြီးတော့မင်းကိုငါတို့ပေးတယ်ကွာပြောချင်တာကမင်းအောင်လိုက်ကိုထိုင်းနဲ့အာဆီယံကပြည်သူကိုတတ်ဖို့အတွက်ဒီရိတ်ခါတွေထောက်ပံ့ပေးချင်တာအဲ့ဒါကိုအခွင့်အရေးမရှိအလကားတက်တက်ပေးရင်ကမ္ဘာကြီးကအာဆီယံကိုလက်ညှိုးတောင်းပေါက်ထိုးပြီးဝိုင်းပြောကြတယ်အဲ့တော့သူကအခွင့်အရေးစောင့်နေတာအခုမောကံမှုန်တိုင်းကြီးဖြစ်သွားတော့မင်းအောင်လိုက်ကိုထိုင်းနဲ့အာဆီယံကပေးလို့ရသွားပြီပြောချင်တာကပြည်သူကိုပေးပါတယ်ဆိုပြီးတော့နာမည်ခေါင်းစဉ်တက်တယ်တကယ်တမ်းကျတော့မင်းအောင်လိုက်လက်ထဲကိုအာဆီယံကပေးတဲ့ PC ထိုင်းကပေးတဲ့ PC အိန္ဒိယကပေးတဲ့ PC တွေအကုန်ရောက်သွားတယ်အဲ့လိုရောက်သွားတော့မင်းအောင်လိုက်ကသူ့စစ်ခွေးတွေအတွက်ရိတ်ခါရလိုက်တာပဲလीစေဝါတွေအများကြီးရလိုက်တယ်စားနေရကတွေအများကြီးရလိုက်တယ်ပတ်စံတွေအများကြီးရလိုက်တယ်အဲ့တော့ဘဘတို့ပြည်သူတွေကိုပိုတက်ဖို့အတွက်ဒီကောင်တွေကအားရှိသွားပြီပေါ့။ဘဘတို့ရောက်ခါကိုကြောက်ဥတိုက်တာနဲ့တူတူပဲ။အခုကအာဆီယံရဲ့ထိုင်းရဲ့အိန္ဒိယရဲ့တရုတ်ရဲ့ကရောက်ခါကိုကြောက်ဥတိုက်သလိုဖြစ်နေပြီ။ပြည်သူကိုတက်ဖို့အတွက်စစ်ခွေးတွေကိုအားရှိအောင်ပတ်စံတွေစေဝါတွေရိတ်ခါတွေထောက်ပံ့ပေးနေတာနဲ့တူတူပဲ။တကယ်လေစစ်ခွေးတွေကိုပဲထောက်ပံ့တာပဲမောကာမုံတိုင်းသိပြည်သူဆိုတာခေါင်းငယ်လှက်လာလေးတက်လိုက်တာပဲတကယ်တမ်းကျတော့မောကာမုံတိုင်းသိပြည်သူတွေအာဆီယံကထောက်ပံ့တဲ့ပစ္စည်းတွေအိန္ဒိယကထောက်ပံ့တဲ့ပစ္စည်းတွေထိုင်းကထောက်ပံ့တဲ့ပစ္စည်းတခုမှမရအဲ့ဒီပစ္စည်းတွေအကုန်လုံးကစစ်ခွေးတွေကြီးယူသွားတာစစ်ခွေးတွေကြီးတို့တော့ရိတ်ခါဖြစ်သွားတာဒါကြောင့်ဘုဘိုးတို့ပြည်သူတွေက
ဒုတိယငရဲကိုခံစားနေရတာပဲမသေးခင်အရှင်လက်လက်ငရဲကြနေရတာပဲပြည်သူတွေပါပြစ်ပြစ်စာရိကတော့ကနေသူမရှိတော့ကဘာကြီးကဒီတိုင်းခံကြည့်ပြည်သူတွေပါပြစ်ပြစ်စေဝါတော့ပဲမသူမရှိတော့ပြည်သူတွေကိုဘလောက်တက်ဘလောက်ဘုံချဲချဲဘိုးတို့ပြည်သူတွေဘက်ကရက်တီပေးမဲ့လောက်လောက်လာလာနိုင်ငံကိုမရှိဘူးဒါကြောင့်အခုအာဆီယံအိန္ဒိယထိုင်းကရော့အစ်မင်းအောင်လိုင်းမင်းအတွက်ပြည်သူတွေကိုများများတက်လို့ရအောင်ငါတို့ရိတ်ခါတွေထောက်ပံ့နေလို့ပြောလိုက်တာနဲ့အတူတူပဲပြောလိုက်တာနဲ့အတူတူပဲဒါကြောင့်အာဆီယံတို့ထိုင်းတို့အိန္ဒိယတို့ဟာမှုံတိုင်းကိုအတုံးချပြီးတော့မုံတိုင်းကိုအခွင့်ကောင်းယူပြီးတော့မင်းအောင်လိုက်လက်ထဲကိုရိတ်ခါတွေထောက်ပံ့လိုက်တာပဲ။ဘုန်းတော်ဘလောက်နာစရာကောင်းလဲ။ဘုန်းတော်ပြည်သူတွေကအတုံးချခံမဝပဲ။ဟုတ်ကြက။ဘုန်းတော်ပြည်သူတွေကိုအတုံးချသွားတယ်။မိုးခမ်းဆိုင်ကလုံးမုံတိုင်းကြီးကိုအတုံးချသွားတယ်။အဲ့ဒါကိုအတုံးချပြီးမင်းအောင်လိုက်လက်ထဲကိုအာဆီယံတို့အိန္ဒိယတို့တရုတ်တို့ကရဲ့ကားရေးဆေးဝါးတွေပတ်စံနေအများကြီးလာပေးသွားတယ်အခုထိုင်းမှာဘုန်းတော်ကောက်တိုင်ပါတီမုဖော်ဝါပါတီပါတီခေါင်းဆောင်ကဖိထားသူနိုင်ရရှိသွားတဲ့အတွက်ကြောင့်အခုပါတီပေါင်း၈ခုကညွန့်ပေါင်းအစိုးရဖွဲ့တော်မယ်ညွန့်ပေါင်းအစိုးရဖွဲ့ဖို့အတွက်အောင်မြင်စွာဒီကနေ့သဘောတူသွားပြီဒါသိဝန်သားဆရာကောင်းတဲ့သတင်းပဲဘလောက်ဒီဝန်သားဆရာကောင်းလဲဆိုလို့ရှိရင်ထိုင်းသားဒီမိုကရေစီဘက်တော်သားပြည်ပင်ထိုင်းသာຫນွေဥတော်လည်းဘက်ကိုပါခဲ့မယ်ဆိုရင်ຫນွေဥတော်လည်းကအ ਨੇ ဆုံးအ ਨੇ ဆုံး50ရာခိုင်နှုန်းပြီးတယ်အခုထိုင်းကမဲအောင်လိုင်းဘက်ပါနေလို့ထိုင်းကမဲအောင်လိုင်းကိုကူညီနေလို့ဟောဘိုးတို့ຫນွေဥတော်လည်းဘက်တော်သားတွေကမလောက်တာမလဲ့တာစူးကြကဘူခဖြစ်နေတာຫນွေဥတော်လည်းကြီးကြန့်ကြနေတာအခုຫນွေဥတော်လည်းကြီးမှာအများဆုံးအသုံးပြုနေတဲ့လက်နက်ခဲယမ်းကြီးစက်အကုန်လုံးဘယ်ကလာတယ်လဲဆိုထိုင်းကလာတာရေဥတော်လိုင်းကြီးပါအတုံးပြူနေတဲ့စားတုပ်ကိုတွေစေဝါတွေအများဆုံးဘယ်ကလာလဲဆိုထိုင်းကဝင်တာဟောမင်းအောင်လိုက်လင်းနဲ့ဘုံကျဲလို့ပြည်သူတွေထွက်ပြေးပြီဆိုဘယ်ကိုအများဆုံးပြေးရလဲထိုင်းကိုပဲအများဆုံးထွက်ပြေးရတယ်အလုံးလက်မဲ့ဖြစ်နေတဲ့ပြည်သူတွေအလုံးရအောင်ဆိုပြီးဘယ်နိုင်ငံကိုထွက်ပြေးရလဲဆိုထိုင်းကိုပဲထွက်ပြေးရတာဒါကြောင့်ထိုင်းက50ရာခိုင်နှုန်းຫນွေဥတော်လည်းရေးကြည့်တော့အရေးပါတယ်ထိုင်းစစ်တပ်ပရာယောချံအိုချာကမင်းအောင်လိုင်းဘက်ပါနေလို့တာလေဘဘလို့ຫນွေဥတော်လည်းရေးကြည့်ကကြန့်ကြာနေခြင်းဖြစ်တယ်ဒီကနေ့ရွေးကောက်ပွဲကိုနိုင်ရရှိခဲ့တဲ့မုဖော်ဝပါတီဟာပါတီပေါင်း၈ခုနဲ့ညို့ပေါင်းအစိုးရဖွဲ့ဖို့အတွက်သဘောတူသွားပြီအဲ့လိုပါတီပေါင်း၈ခုနဲ့အစိုးရမကြခင်လပိုင်းအတွင်းမှာဖွဲ့တော်မယ်ဝင်ကြီးချုပ်ဖြစ်တော်မယ်အစိုးရဖြစ်သွားပြီဆိုရင်ဘုရားတို့မြန်မာနိုင်ငံတွေတော်လည်ရေးအတွက်အများကြီးအလားအလာကောင်းသွားပြီလက်နက်တွေခဲယမ်းပြီးကြောက်တွေထိုင်းနိုင်ငံတွေကအများကြီးဝင်လို့ရသွားပြီစားတော့ဂုံတွေပတ်စံတွေအများကြီးဝင်လို့ရသွားပြီမြန်မာနိုင်ငံကဒုက္ခသည်တွေထိုင်းနိုင်ငံတွေကိုအများကြီးဝင်ရောက်လောက်ကင်လို့ရသွားပြီအခွင့်အရေးတွေကအများကြီးပဲအခုအမေရိကန်ဥဆောင်တဲ့အနောက်အုပ်စုကမြန်မာနိုင်ငံຫນွေဥတော်လည်းရေးကိုကူညီချင်တာတော်မှထိုင်းကလမ်းပိတ်ထားတဲ့အတွက်ကြောင့်ဝေပေါက်မရှိဘူးကူညီလို့မရဘူး။အော်အခုတက်လာတဲ့အစိုးရတစ်ကတာအမေရိကန်တို့ရဲ့ကူညီမှုကိုခွင့်ပြုလိုက်မယ်ဆိုရင်ခွင့်မပြုเสียလဲဘာကြောင့်မပြုတေချာဘက်ကိုခွင့်ပြုမှာအဲ့လိုခွင့်ပြုလိုက်ပြီဆိုလို့ရှိရင်
ဟောတို့မြန်မာနိုင်ငံတွေဥတော်လည်းအေးကြီးလုံးဝလုံးဝကိုတကားပွင့်သွားပြီဒါကြောင့်ငွေဥတော်လည်းအေးကြီးမှထိုင်းကတကယ်ကိုပိတ်ဆို့ထားတာထိုင်းကတိတ်အေးပါတဲ့နိုင်ငံတစ်ခုဖြစ်တယ်ဒါကြောင့်အဲ့ဒီပိတ်ဆို့ထားတဲ့ထိုင်းဟာမကြခင်လပိုက်တွင်းမှာညို့ပေါင်းအစိုးရဖွဲ့ပြီးတော့ငွေဥတော်လည်းအေးကြီးအတွက်တိတ်ကောင်းတဲ့တကားပေါင်ကြီးဝင်းပေါင်ကြီးဖြစ်လာနိုင်တယ်ဒါတိတ်ကောင်းတဲ့သတင်းပဲအဲ့ဒါကိုမင်းအောင်လှိုင်တို့သိတယ်သိတဲ့အတွက်ကြောင့်အခုမင်းအောင်လှိုင်တို့ဟာထိုင်းကိုအင်မတန်မှသူတို့ကြောက်လန့်နေပြီအခုထိုင်းကညွန်ပေါင်းအစိုးရဖွဲ့ပြီးသွားလို့ရှိရင်ຫນွေဥတော်လည်းရေးကြီးတွက်တကားပွင့်သွားပြီဆိုတာသူတို့သိတယ်အမေရိကန်ဥဆောင်တဲ့အနောက်နိုင်ငံတွေကထိုင်းကနေတစ်စစ်မြန်မာနိုင်ငံတဲကိုဓာတ်လဟောကူညီမှုတွေစီစဉ်တော့မယ်ဆိုတာသူတို့သိတယ်အဲ့လိုသိတဲ့အတွက်ကြောင့်မင်းအောင်လှိုင်တို့ကအင်မတန်မှထိုင်းဘက်ကိုစိုးရိမ်နေကြပြီထိုင်းဘက်ကိုသူတို့ကြောက်လန့်နေကြပြီအဲ့လိုကြောက်လန့်နေကြတဲ့အတွက်ကြောင့်အခုအာနာမလွဲပြောင်းခင်ဒီလပိုင်းအတွင်းမှာမင်းအောင်လှိုင်ကအကြံကုန်ဂလုံးစားချက်ဘာလုပ်တယ်လဲဆိုတော့ထိုင်းဒုတိယရဲချုပ်ကိုအခုဝယ်ဖို့စဉ်းစားနေတယ်ဒါတိတ်ရေးကြည့်တယ်တကယ်လို့ပရာယောကျန်အိုချာကနောက်တက်လာမဲ့အစိုးရကိုအာဏာလွှဲပြောင်းလိုက်ပြီဆိုရင်မင်းအောင်လှိုင်ပေပြီမင်းအောင်လှိုင်နားကာပြီတော်လိုင်းမှာများစွာအတောက်ပံ့ကောင်းနေဖဖို့တို့ကရတော့မှာအဲ့ဒါကိုမင်းအောင်လှိုင်ကသိတဲ့အတွက်ကြောင့်အခုပရာယောကျန်အိုချာအာဏာမလွှဲပြောင်းခင်ပရာဝိချက်အိုချာအာနာရှိနေစဉ်ဒီလပိုင်းအတွင်းမှာဘာလုပ်တယ်လဲဆိုတော့ထိုင်းနိုင်ငံကဒုတိယရဲချုပ်ကိုမင်းအောင်လှိုင်ကဝယ်ဖို့ကြိုးစားနေပြီအခုထိုင်းနိုင်ငံကဒုတိယရဲချုပ်ကိုမင်းအောင်လှိုင်ကနေပြည်တော်ကိုခေါ်နေပြီခေါ်ပြီးတော့ပတ်စံနေပြီးမှာပေါ့ရွှေရင်ငွေတွေပြီးမှာပေါ့ကြောက်တံပရမယာတွေပြီးမှာပေါ့ကြောက်စိမ့်တုံးတွေပြီးမှာပေါ့အဲ့လိုပေးပြီး तू ကဘာလုပ်မလဲဆိုရင်ပါအောင်တော့ပြည်ထရေးဝင်ကြီးဌာနပေါ့ဗျာအခုရဲဆိုတာကဒါပြည်ကျေးပြည်ထရေးဝင်ကြီးဌာနအဲ့ဒီပြည်ထရေးဝင်ကြီးဌာနကြီးကသူ့ပတ်ပါအောင်သူ့ကိုတရင်ချက်လက်တွေပေးအောင်တော့မြန်မာနိုင်ငံတဲ့ကိုဝင်လာတဲ့အလုပ်သမားတွေလက်မခံအောင်မြန်မာနိုင်ငံတဲ့ကိုဝင်လာတဲ့ဒုက္ခသည်တွေကိုလက်မခံအောင်မြန်မာနိုင်ငံတဲ့ကိုဝင်လာမဲ့လက်နဲ့ခံရမိကြောက်တွေကိုလက်မခံအောင်သူစီးရုံမှာပေါ့ဗျာနိုင်ငံနိုင်ငံမှာပြည်ထရေးဆိုတာအာဏာ50လောက်ကိုပိုင်ထားတာကိုပြည်ထရေးကအဓိကဟုတ်အဲကြောင့်ပြည်ထရေးကရဲချုပ်ကိုအခုနေပြည်တော်ကိုခေါ်ပြီးသူဝယ်နေပြီဝယ်နေပြီ